မေးလို့ရလား 没有呀， ရစတိုင်ကလေပြောမယ်ဆိုကလေးနဲ့မတူကလေးနဲ့မတူဆိုတော့အဲ့ဒါဘယ်လိုပုံစံမျိုးလဲလူက 你哇， လူက 我 ပြော 不下来，要不下来， ရုပ်ပုံစံလေးဩ 人的话没有得的， အရင်တော့က 人的话没得的， အရင်တော့ကတိတ်သွားတာ人的话， အရင်တော့က 人的话牛背的就 အခုလူဖြစ်သွား就牛背， အခုလူဖြစ်သွားလားအရင်တော့ကတော့အရင်တော့ကလည်းလူပဲလားဩမင်းကလေးလားယောက်ျားလေးလား 你下来我没得呢， ဩအရင်တော့ကလည်းမင်းကလေးအဲ့ဆိုအခုလည်းမင်းကလေးပေါ့ဩ 没得呢我对嘛没得那边嘛， ဩတေဝမမင်းကလေးဖြစ်ရမှာ 那边嘛西边啦， ဟုတ်လား对他们说西边有牛西嘞，今天嘞背的没呀， ဩတေဝလူကြီးဖြစ်ပြီးတေဝတော့ခလေးလေးနဲ့ပြန်မွေးလာတာအရင်တော့ကရုပ်ကဒီရုပ်ပဲလားဟုတ်လားအရင်တော့အခုကရုပ်ဆိုးလို့လေအရင်တော့ကရုပ်ဆိုးလား 就。 ဩအရင်တော့ရုပ်မဆိုးလား 你那话是手表，咱们那个这边那个是哪个手表？ ဩစပင်းကြီးလည်းလောက်တယ်အရင်တော့ကခြေထောက်တွေလည်းဆိုးတယ်ခြေသေးနေဆိုပါပေါ့ဩ 直接说的。 ဒီလေးဆိုအရင်တော့ 带， စပြလည်းတိုက်တယ်ဟောအဲ့ဆိုအရင်ဘွားတော့ကအရင်ဘွားတော့ကရုပ်ကချောတယ်ပေါ့ 没没去的话对的， မင်းမရှိတော့တည်သွားလားဩ 没有去要被没话被打嘛。မင်းမပြန်သွားတာပြန်သွားတယ် 没没那些他打表，也都我打的， ရန်ကုန်လည်းသွားတယ် 也都打表，也都要也都要哟。包个啊包个为哟， အဲ့ဘုန်းလေးဝယ်ပြီးတော့ 要打的， အဲ့ဆိုမင်းမရှိချင်တည်သွားပေါ့ 嗯 ဩအဲ့နဲ့လူပြန်ဖြစ်ရလားအခု 嗯。这个被去被哪哦， တနက်လည်းပြစ်တည်ရလား真的，就在那边呀就， ဟုတ်လားဘယ်လိုဖြစ်လာလဲမသိဘူးတနက်တန်ကြားဘူးပဲပေါ့ 嗯。 ဟုတ်လား 没有爱你，没有爱你的钱，没有爱你的钱，没有爱你的钱，没有爱你的嘛，没有爱你的嘛，没有爱你的钱，没有啊， ကျ我那你来， ဘယ်လုံလာမင်းမက 没有爱比我把侬来，侬来比我，如果给打，如果给我在那边， တနက်ပြလို့ 那你给到，然后 တည်သွားလို့ 然后那个给到，然后给侬么那个要，哇，如果在那边西边嘛。အဲ့ကြောင့်ကြည့်နေရလေကလေးနဲ့မတူပါဘူးလို့တခါတခါကြည့်လို့ရှိရင်လူကြီးစတိုင်နဲ့လို့အဲ့ကြည့်နေရလေမင်းမကကြည့်နေရလေအရင်တော့ကအဲ့ဒါစဉ်းစားတာဟိုအရင်တော့ကရောဟိုလူကြီးပဲလားလို့မသိခင်တော့ကလူကြီးပဲလားလို့အဲ့ဒါကိုကြည့်နေမသိခင်တော့ကရုပ်ကလှလားမင်းရုပ်က 那的， လှလားဩမလှအောင်ထင်လို့လှလား 那的， စပင်းရောရှိလားဖေက 是的， ဟုတ်လား 要的都的， အော်ပြက်ကတုံးသုံးလားလားကတုံးကသုံးလိုက်သေးလား 不知道这边我大小这边有搬路的， ဩမော်လေး6စပင်းပြလောက်ထားဩ 不知道不都被我大小，那都不会大的， ဟုတ်လား那都努西那边都哎，那都， ဟောကလေးနဲ့မတူလားဩလူကြီးနဲ့ပဲတူရလားဒါပေမဲ့အယုံနဲ့ပို့တူနေမိမိရုပ်ကလာပူပူအယုံနဲ့တူ 然后说 အရှင်တော့ကဒီရုပ်ပဲလားဒါမှမဟုတ်လှလား 那得， လှလားအရှင်တော့ကရုပ်ကအဲ့ဆိုမင်းကတေးသွားပြီးတော့မှအခုကလေးပြက်ဖြစ်သွားလို့လား 叫那被逼吧，努西被打比较， ဟောတနေ့ဖြစ်ဖြစ်လူကြီးဖြစ်ပါ 你西手表嘛，如果呀你手表把个做下表。有下表，对面也下表，对要下表。 အာမီ 你呀，大宝还办了。 တိုင်းပေါ်ကပြန်လာလားမနေ့ကတနေ့ကမီးပြောတဲ့ဟာလေမမီရင်တော့တေးသွားတာတေးပြီးမှပြန်ရှင်လာတယ်ဆိုတဲ့ဥစ္စာလေအဲ့ဥစ္စာသူများတွေကပြောနေလို့လေ iPhone တွေပါကြီးကင်တဲ့အနေထားတစ်ခုဆိုတော့ခါကြတော့ဘယ်ကလေးကစုံသွားပြီးတော့သူတို့မဆုံးခင်ခင်မှာတဲ့ iPhone ကရှိလို့လားတဲ့အတိုင်းလာပြောလို့လေအာမီဟိုအရင်တော့မီ iPhone မြင်ဘူးလားမြင်ဘူးရဲ့နော်စပင်းလေးပါလေ 当然，当然我，当然我，我不想对的。 အေးဖုန်းဆိုင်အောင်တွေ့တယ်။ तू ကနော် तू ကလူဝင်စားတော့ပြောမယ်ဟုတ်တယ်။ရင်10နှစ်15နှစ်လောက်နှစ်20တုန်းကဆုံးသွားတာလည်းမဟုတ်ဘူး။ဒီလွန်ခဲ့တဲ့4နှစ်လောက်ကမှဆုံးသွားတဲ့အိမ်ကဆုံးသွားညီမလေးချူချူကြောက်ကနဲ့ဆုံးတာ။ तू က तू မဆုံးခင်မှာဆိုရင်စပင်းတွေကိုလည်း तू ကအယောင်ရဲနေအောင် तू ဆိုရတယ်လက်သေးတွေလှုပ်တယ်မဆုံးခင်လေးမှာပဲဟို तू ကအေးအဲ့တော့လှုပ်တာခဏလေးမှမင်းပြောမယ်။အားလည်းနေပြီး तू ကအဲ့လိုတွေလှုပ်တယ်မဆုံးခင်မှာပေါ့နော်။ तू ကြောက်ကနဲ့ तू ဆုံးတယ်။ စီယုံတက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နဲ့အရရန်ကုန်တွေလည်းသွားတယ်သူဆုံးတဲ့ချိန်မှာမင်းမှုရှိရမလားဆိုတော့နှစ်ယောက်တူတူလွိုက်ကိုပြန်ကြတယ်ပေါ့ပြန်တော့ခါကျတော့သူ့ကိုထားခဲ့ပြီကိုကဒီဘက်ကိုတိုင်းလို့ဖို့ပြန်လာလိုက်တာပေါ့ရန်ကုန်တွေပါသွားတာလည်းဟုတ်တယ်ပြီးတော့တနက်ဆိုတာကျတော့
အဲ့လိုညီမနှစ်ယောက်လိုက်ကိုကျိုင်းတော်နေခဏပြန်ကြတော့ခါကြတော့အမလိုက်ကအချိန်လုံးကဖြစ်နေကြတာဟိုဖြစ်နေကြတော့အိမ်ဖေးလေးမနေမယ်တနက်တန်တွေကနော်မင်းနော်တနက်တွေကပြစ်နေကြတော့ခါကြတော့သူကရမ်းကြောက်တယ်လေတနက်တန်အဲ့ဒါတနက်တန်တွေပါပါတယ်ပြီးတော့တစ်ပင်းဆိုတဲ့အရာကြတော့အဲ့ရဲ့သူဆုံးပြီးတော့တိတ်မကြဘူးအဲ့အခု live ပေါ်မှာနာမည်ကြီးနေဆီယမတော်ဦးမှာကျော်ဆီယမတော်ဦးမှာကျော်ရန်ကုန်အောင်မှာနော်ရန်ကုန်ထိကိုကျမလိုက်သွားပြီးတော့သူ့အိမ်ထိကိုသွားပြီးတော့ကျမနေရလာတာမဟုတ်လို့ပါအရေးကြီးလို့ပါအရင်ညီမလေးကိုမေးချင်လို့ပါဆိုသွားမေးလိုက်တော့ခါကြတော့သူကအကုန်မှန်တယ်အဲ့အရင်ညီမဆုံးသွားတဲ့အချိန်မှာသူ့ရဲ့အဲ့သူအကြမ်းမြင်ဆီယမဆိုသူ့ဝိညာဉ်ကိုခေါ်ပြီးမေးပြီးတော့သူ့ဝိညာဉ်ရှင်နောက်လိုက်တော့သူ့ဝိညာဉ်ကအိမ်မှာရှိနေတာရှိနေတဲ့ခါကြတော့အိမ်ကိုလိုက်သွားမယ်ပေါ့နော်အဲ့ချူချူမြမောင်ရှိတဲ့နေရာကိုလိုက်မယ်ဆိုလိုက်ပြီးတော့ခါကြတော့လိုက်ပြီးတော့ကြည့်ပြီးတော့ခါကြတော့အဲ့နဲ့အိမ်ကကုန်းစင်းပြီးပါညီပြက်နဲ့အခုလည်းအိမ်ထဲကိုဝင်ပြီးတော့အိမ်ထဲကိုဝင်တော့အိမ်ရတဲ့တန်တကားရှိရတန်တကားပြီးရင်အခန်းရှိရအခန်းကိုကြော်ပြီးရင်နောက်ထပ်တက္ကမကြီးတစ်ခုရှိရတဲ့ပြီးတော့အခန်းထဲမှာရှိရလည်းအကုန်ပြောနိုင်တယ်ပတ်လည်းမှာကျမရုပ်တွေချိတ်ထားတာရုပ်တွေချိတ်ထားလည်းသူအကုန်ပြောနိုင်တယ်ဆယ်မတော်ကမှကျော်ကဖျားစင်ကိုခဏနဲ့ပြီးမှပြောဖျားစင်ကိုဘယ်နားမှာရှိတယ်ပကံစင်တွေကိုဘလို့ပုံစံမျိုးထားတယ်အိမ်မှာဘာတွေရှိရဆိုတာဆယ်မကအကုန်ပြောသွားတာပြီးတော့အချူချူမြမောင်ဆုံးတဲ့ချိန်မှာပေါ့အဲ့အိမ်ကနေလမ်းကြည့်လို့ရှိရင်ဟိုချောင်းရှိတယ်အချောင်းလဲဆရာမပြောသွားတယ်ချောင်းရဲ့ဟိုဘက်မှာဂုံးပေါ်မှာဖျားရှိတယ်ဖျားမှာတစ်ပင်နှစ်ပင်ရှိတယ်အတစ်ပင်နှစ်ပင်မှာဒီဘက်တစ်ပင်တစ်ပင်မှာပေါ့နော်အဲ့တစ်ပင်ကအကြီးမှရှိအဲ့တစ်ပင်မှာတဲ့ရွှေပြမသူနေရပေါ့သူကညနေဖက်ဆိုရင်လည်းကလေးတွေတတိယ9နာရီ6နာရီလောက်ကို9နာရီ6နာရီလောက်ကိုသူကအိမ်လာကြည့်ရပေါ့သူကပြန်ဝင်စားမှာပေါ့အဲ့ချူချူမြမကပြန်ဝင်စားရင်လူဖြစ်နေပြန်ဝင်စားမယ်ဆိုမိန်းကလေးဖြစ်နေပဲပြန်ဝင်စားမယ်တဲ့ပြန်ဝင်စားမှာဟိုမှကိုတိုင်းတော့မမွေးပေါ့ကိုညမမွေးမမွေးလို့ချင်းကိုညီမတယောက်လိုချေရတဲ့မင်းကလေးတယောက်စီမှာဝင်စားမယ်ပေါ့နော်အဲ့လိုမျိုးဆရာမအတိအကျပြောလိုက်တဲ့အတွက်ကြောင့်မလို့ဒီကလေးကိုဝင်ရှိသွားတာနဲ့ပြီးရင်သူ့ရဲ့ပုံစံလေးနဲ့ဆိုရင်အကုန်လုံးဆရာမဟောရတာလေအကုန်လုံးကကိုတိကျနေလို့အဲ့ဒါကြောင့်မလို့သူအဲ့လိုပြောတာပါဟိုအရင်ကလို့10နှစ်အနှစ်30နှစ်30ဒီမှာတေးပြီးတော့ပြန်ဝင်စားတဲ့ကလေးမဟုတ်ဘူးလွန်ခဲ့တဲ့4နှစ်လောက်ကမှဆုံးသွားတဲ့အရင်ညီမလေးဒါပြန်ဝင်စားတာသူမဆုံးခင်မှာဆိုသူကဘယ်လိုပြောမလဲဆိုတော့သူ့စပင်တစ်ခါမှသူအယောင်ဆိုးရင်သူဖြောလောက်ပဲဆိုတယ်ဒါပေမဲ့သူမဆုံးခင်မှာဆိုရင်နီးရေးပေါ့အဲ့လိုရေဘလောက်ခက်ကြီးသူဆိုးသွားလက်သေးရှိသေးသူလုတ်တယ်ဒီနေ့လောက်တယ်မနေ့ကကြာအသေးတန်စေးုံရောက်တယ်သူကအဲ့လိုမျိုးကြောက်ကတမဆိုလေဟုတ်လားမေဟုတ်လားမင်းမပြောမှန်လားအဲ့နဲ့တာဝိုင်းရောတည့်ရကြတယ်တည့်ရကြတနက်ဆိုတာကြတော့လေဟုတ်တယ်ညီမနှစ်ယောက်ပြန်သွားတဲ့ချိန်မှာဆိုရင်မှတည့်ရမလားနိုင်ငံရေးမကောင်းဘူးဆိုတော့လွိုက်ကောဆိုတော့တနက်တန်ပေါင်းစုံနဲ့အိတ်လာတာပေါ့နောက်ရကြတော့ तू ကတော့နေခဲ့ကိုကတော့ကြောက်လို့ပြန်ပြေးလာအဲ့တနက်တန်နေပါ तू ကထည့်ပြောတာပြောရင်ဟိုရောက်ဒီရောက်ကိုစကားတော့နော်အော်ဒီဝိုင်းရောတာတဲ့ရောရုပ်ရတဲ့ရဟုတ်လားရုပ်ရတက်တော့တက်တယ်